ချစ်ချစ်အပိတ်နေကြပါသောချစ်ပရိသတ်ပေါင်းကိုစိတ်နှလုံးရှင်ပြောင်းနိုင်ကြပါစေလို့သမီးလေးစုမြတ်ဝေယံကဆွတ်တမ်းမြတ်တာများပူဇော်အပ်ပါရဲ့ရှင်။တချိန်ကနမေကြီးလူကြိုက်များခဲ့တဲ့အညိမ့်မိခင်ကြီးတဦးဖြစ်ပါသောအမေလေးပါဒီမမြတ်ရင်ကနှစ်ဖြာရောက်ကဆွဲကပ်ပြီးခြောက်လာလောက်မကပြစ်တော့ပြိသက်များကတင်းဆောင်ပြီလို့ဥပတ်တော်ကရောက်နေချိန်တွင်ဒလန်ထလို့ပြန်ကချင်တော့နန်းတော်ရှိဆရာတေထံအရောက်လန်းအမေလေးပါဒီမသေးပဲတောင်းချောက်ခဲ့ရပါပြီရဲ့လို့တီတီချင်းလေးတပုတ်ထွန်းတောက်စွာပေါပောက်ခဲ့ရပါတယ်ရှင်ဒီတီတီချင်းလေးကိုသမီးကအမှတ်တရဖြစ်နဲ့တံမိုးထားပြီးပြန်လဲတင်ဆက်ကပြတ်ချင်ပါသေးတယ်ရှင်ကြည့်ရှုခံစားအပိတ်ကြပါအောင်လားရှင်¡Suscríbete al canal!
ma ye, ya ye, ye ba.